အင်္ဂလိပ်30ကျွန်တော်တို့ဇနီးမောင်နှံနေတိုင်းခဲ့ဘူးသောမြစ်ကမ်းပေါ်ပေါကအင်္ဂလိပ်လို့ဆိုနိုင်သည့်တိုက်ခန်းကလေးသည်လည်းကျွန်တော်တို့ဘဝတွင်အမှတ်တတင်ရှိခဲ့သည်ဟုဆိုရပါမည်။အင်္ဂလိပ်တွေအကြောင်းရေးရလျင်ဒီနေထိုင်မှုဘဝသည်လည်းမရေးမဖြစ်ရေးရအောင်မည်ဟုကျွန်တော်တွေးထားခဲ့သည်။ဒီအင်္ဂလိပ်ကကျွန်တော်ဘဝ၏အိမ်ပိုင်ရာပိုင်ဘဝအစလေးဖြစ်ခဲ့သည်။ကျွန်တော်ငယ်စဉ်ကအဘိုးဘွားများအဆက်ဆက်အင်ဂျီခိုင်နဲ့နေခဲ့ကြသည်ကိုတော့မှတ်မိနေပါသည်။တလို့ကကျွန်တော်စာတည့်ရွာကိုအလဲပတ်ရောက်ခဲ့သည်။ကျွန်တော်တို့ဝိုင်းတဲ့မှာကျွန်တော်တို့ရဲ့ဆွေချင်းမျိုးသားတချို့နေထိုင်ကြသည်။ရောက်တုံးရောက်ခိုက်အမေနဲ့ကျွန်တော်နေထိုင်ခဲ့သည့်အိမ်ယာဟောင်းကလေးကိုပင်ဓာတ်ပုံရိုက်ခဲ့သေးသည်။အိမ်ကတော့မရှိတော့ပေ။သစ်ဆွေပုံကြီးထင်မှာတော့ကွတ်တော့ကွတ်တည်းလှပစွာဖောက်ချေထားသည့်သစ်ဆွေပန်းပြားလေးတစ်ခုမြင်လိုက်ရတော့အဘိုးတို့အင်ကြီးကိုဖြစ်ခနဲ့တတိယသွားသည်။ကျွန်တော်တို့မြင်းမြင့်များအားလုံးအဘိုးကိုမမီလိုက်ကြတော့ပဲအဘွားကသာမိခဲ့သည်။အဘွားဒီပင်ကျွန်တော်တိတဲ့အသည့်အရွယ်ရောက်တော့အသက်တွေကရလာပြီ။အဘိုးအင်ကရှေးအင်ကြီးဖြစ်သည်။လေးတောင်ဆက်ဆက်အောက်ခံတစ်ထက်ခံပြင်တော်အင်ကြီးဖြစ်သည်။အင်ကြီးကဒီနှစ်ခေတ်အမြင်ဖြင့်ကြည့်လျင်လေးလံလှသည်ဟုဆိုရပါမည်။အောက်ထူကပင်ကိုယ်လက်မရှိသည်။ထူထူပိမ့်ပိမ့်ကြီးဖြစ်နေသည်ဗတင်းပေါက်တွေကအိတ်နဲ့စားလျင်သေးငယ်လွန်းလာသည်ဟုထင်ရသည်ငငယ်ရမသိခဲ့တော့လဲအခုပြန်စဉ်းစားလိုက်တော့အချို့အစားမကြတယ်လို့ဖြစ်ရနေသည်အတွင်းမှာကြီးမားသောအောက်လက်ကားကြီးတစ်စင်းရှိသည်တစ်စက်ကြိုးတက်ထားတော့လဲလှေကတိတွေကမြားလန်းနာကိုတော့မှတ်မိနေသည်အောက်ထက်ကမိုးကြီးလျင်သစ်သားစစ်နှုံကြီးကြီးကမေးသားတန်ပေါင်းကြီးလောက်ရှိနေတာကိုစေးမတုတ်ပါမတုတ်နဲ့ဆိုတော့သစ်သားရောင်မွေးမွေးမှာပိုးမြင့်နေအထွေးလိုက်အပေါ်ထက်ထက်လုံကလေအခန်းတခန်းလေးသာဖွဲ့ထားသည်ခေါင်းမိုးအဆက်မှာတော့စားသိမ့်တယ်လေမွားစာကျင်းနေတတ်သည်ဝလုံးရှိကြီးတလုံးကိုခါခါရှိကအောက်ထပ်ကိုကျိုးနဲ့ဆွဲချထားသည်စာတွေတောင်းချံပွက်လို့ရိတ်လာပြီဟဲ့ဆိုသည့်အခါကျုံရလူတူကကျိုးကိုဆွဲလိုက်ခြင်းပဲဝလုံးအပြားအပေါ်မှာတတိုင်းတိုင်းအတန်ကြီးပေါ်လာရတော့သည်ထိုအတန်တီလေးမင်းစာ၆တန်ဖြစ်လေသည်စာတွေကခဏတော့ညင်သက်သွားသည်ဆို၏မင်းတို့ဘုကအင်ကြီးကိုဆောက်တော့မေဟဲ့ဆိုလို့ရှိရင်နှစ်ဖက်ရက်ခေါင်မဒရက်ခေါင်ယွန်းတက်ခေါင်အင်တို့ခေါင်လွတ်တာနဲ့ကြည့်ပြီးမှလက်သမားကိုရန်ခနဲ့တိုင်ပင်ပြီးဆောက်ကြတာလေသိရတာကလေကောင်းမင်းဆိုတဲ့တစ်တွေဆလင်းတညောင်ဘက်ကနေမှားပြီးတော့ဆောက်တာမြို့စည်းတရာမြို့လာတထောင်ဆိုသလိုပဲအပြင်းမကလေးတန်းမိုးတန်းခံနိုင်အောင်ကြာကြာနာနာတွက်ချက်ပြီးမှဆောက်ကြတာပေါ့ကျွန်တော်တို့ဘွားဤကအင်ကြီးအကြောင်းစကားရောက်လျင်ပြောပြတဆမြေဖြစ်သည်ဖြစ်လာနိုင်သည့်မကောင်းကျိုးကိုပြစ်ပြစီရန်လောကီအစီရင်တွေလေးပါခဲ့သည်ဆို၏အဘိုးအင်ကကြေးကွေကြလာတတ်သောပန်းရိပ်များပါသည့်မယုံစုံအချက်ကွဲများကိုပင်အဘွားကကျွန်တော်ကစားနေရကနေသိမ့်ယူသွားတတ်သည်ဒီခေတ်ဒါမျိုးမင်းတို့ကဘေးနားမှာတွေ့ဘူးလို့ဒါကကစားစရာဖြစ်ရတာဒုံးလို့လဲဆူတတ်ပါသည်ဖုံထူပူအိုက်တော့လဲအညာကျလက်ကအင်းဆိုတော့ငါလေဝင်လေထွက်ကတော့တိတ်တော့မရှိပြီအရှင်ဖွင့်နိုင်ပိတ်နိုင်တော့တရုတ်ကပ်ပင်မရှိပါတနည်းကင်လုံးပူထားသည့်နေရောင်ကိုအောက်ကအုပ်ရိုးတွေကဆုပ်ယူထားကညဘက်မှာထုတ်လွတ်တတ်တော့လဲအဘွားကတော့ပဒင်းပေါက်တွေကိုကုံစင်အောင်ပိတ်ထားတတ်သည်ပဒင်းပေါက်တွေမှာတန်ချောင်းကြီးတွေဒေါင်းလိုက်ကတ်ထားတော့လဲစိတ်ချရလောက်စရာမရှိဟုတွဲဆပုံရ၏မိတို့ပင်ဖြစ်စီခန်းနာခြင်းတန်ဆွမ်းခိုင်မာခြင်းကြီးမားသောဒုတိပုံမှာယုံကြည်စိတ်ချခြင်းအပြင်အဘိုးအဘွားအဖေအမေတို့ကနေထိုင်ခဲ့ကြသည်နောက်အဖေတို့အမေတို့လက်ထက်မှာဒီဝိုင်းကြီးကိုခွေးရဲတွေ့ရွေ့ပေါ်လာတော့ဝိုင်းလေမှာကက်လက်ခံနေသည့်အင်ကြီးကိုဖျက်လိုက်ကြသည်ဆို၏အမေတို့တောင်အမေတို့အဖွားကိုဆိုလိုသင်ဖြစ်သည်သင်မဖြစ်ကြရတာတစ်တွေကအကောင်းကြီးရှိသေးတာရဲ့အောက်ထက်ကအင်္ဂလိပ်ဆို15ရက်လောက်ဖြစ်ရတာသာကြည့်ပြီတော့ဒီလိုအင်ကြီးမှာနေတိုင်းကြီးပြင်းခဲ့ရသည့်အမေခမရအဖေနဲ့အကြောင်းပါတော့အစိုးရဝန်တန်းပြီးပြီးအစိုးရတန်းရံများတိုက်ကမ်းများမှာတက်လျှောက်လုံးနေလာခဲ့ရသည်ဝန်တန်း၏တသမီများဖြစ်ကြတော့ကျွန်တော်တို့လက်ထက်မှာလည်းအစိုးရဝန်တန်းသာဖြစ်လာခဲ့ကြတော့ဝန်တန်းအရာမှာသာတက်လျှောက်လုံးနေခဲ့ရသည်အိမကလာစာဤတစီရခိုင်နှုံးသာပေးရခြင်းရင်းနဲ့လျက်ဆက်ပြီးဈေးပိုးပိုးသုံးရခြင်းစသည်တာရီလက်ကိုသာကြည့်ကကိုပိုင်အိမ်နဲ့နေရဖို့ကိုတော့စိတ်မရောက်ကြတာလေးပါပါလိမ့်မည်အိမ်တဆောင်လောက်ဆောင်နိုင်အောင်မဆုမဆောင်နိုင်တာလေးပါပါလိမ့်မည်ထင်သည်မန္တလေးကိုရောက်တော့ဘဝတစ်ခုစရလေးပြီကျွန်တော်အိမ်သူဤမိဘများကတော့အိုးပိုင်အိမ်တိုင်းတွေဖြစ်သည်လေတကြီးနဲ့လေတကြီးကတိုးတို့မြစ်ဆိုင်မှာနှစ်ပေါင်းများစွာကတိကဝေထားသည့်မြေကအတန်သင့်ကျင်ပါသည်
Inga atan ten jedi, Toto, Nico monoma tachingali, miali de pin, Chinoro gobai, Manita datlo, Manichinale padi, Dido, Missa Paco, meeting tati, Sivindaya tekandrima, Kano nani kejadi, Inga bri bocali, Mayote ne, Owangu sake jadi, Bobolo lo shiraga, Tuma pecasa umiane, Chino pecasa umata piti, Yequetima, Injinka, the same make shetty. Now, which in Sania Mago, Sayajin Api at the Muyado, Genopo, Peluma, Essia, Jamamindole, Machon Ritado, Niado Mida, Geno Indu I Miba Mon Mamiagali, can we win Mamanese Lubi, Dio, they can the Kango, Nani Bo Pilagedi, Tosingaro, Delago, Donda, Denisa, Jubiadi, Nani Sibiani, Denisa Biandi, Angabuane, Donilla Nijido, Amiani, they can sodole, Nibusia, they can gadi. Sit down long down Shilia. Don Bacado, Shamia Tazi, Munity, my body. Miao Bacado, Maha Ome, Munity, my body. Nasin Dongado, Shamia Tazi, Tekama, Nigayadi, Sin and Nidi. Ancient Dioji Bima, Leper Minji Shidi, Iaudi Miko, Genoro Nidi, Bosun Takani, Si Miadi, Miko Jolai, Sakain Tamboga, Tonting Gampu Bine, Sinu de Gole, Pumin Zadi, Nyapama, Shu Dongi Pony Daddy, Sakain Tonto Piama, So Ponyashin CDE, Yoshando the Winwin Gole, Pumio Yadi, Napi Dimaka, Shumio like Doka. Mahamimuni Piaji, Ganda Kudi Teka, Shui Mia Pajanidi, Ashimia Daga, Mendele Dondo E. Tebangoleka, Shankin Danga, Midangoleka, Gongi Thayadika, Mia Leshidi. In Laka, Denisa Binandika, Denisa Sayyadi, Ain Dwan Mashima Pia Yiji, Sayes of Wigodo, Ame Ludu Do Mata, Dopi Dayadi. Amiga, Minjai da Wille Bakwe, Jatinago, Amiga, Biba Mesodika, as we parties wait along go willidi. Chotong Bia Dago, Amigo Bureau, Amia Basanta Widi, Sada Yisa Makwe, Minu Tamimanga Babu Lule, Sequa Pila Lidi, Dina Mado, Sabi Tan Yusimpe, Bipo Chado, Jesu Dujang, Chenudoma, the Tanji Yalagidi, the Jesu Dugo, Chenoma Miba. Nani had the Tekangalima, Minawa Sibi, a shin now Billy's in Lautajidi, Mipu Kango, the bank and Hado, Ona Yanka Lily, Kama Bosa, Hilly Vipidi, Dioka Gubi, a Pienga Tandan Nekuka, Kali di Kali, Ninya Mui Punalu Yadi, Milly the Ditui, Jimmy Dima Bani Dei, Sakai Mimu and Dango Pier, Iawadi with Pietola di Liga, General Tekangali Dima, Sunji Jin, Piaman Jin. Minizi up here, when we wish she need daddy. And she's a jalanga gentle. Osa bandy yatalov say taddy, Nizi bini shiddy, survey young lady shiddy, come on it, Indonesia Nizi lady shiddy. Manakin, he ought to do, see to a chapio beer, Sanindiga, jungle, subbigle siga, die or die nidwa dago, the campogani, lamini yaddy, Mirgana a dine, the mute coji nidwa yama, go in second go yaddo. ตรงสังหาละอไดอชิโกชูตวากาตุจังโกยาโปอาสัยชายาอมิจโนกาโดซายีสะเวโปมาทายงดายาเปจาโดอพิวเมติบิกะลีโกพ่นทะเมซายีทะเมไวโปติงกาจีจาอาติเตชุญญะดิมาโรซะเพจซายีเลซะอปิเปตเตราชิโยเลยาตะกองทียีจาลาตาดิญาดิมาโรวะรันดาจิงจิงกะลีติกาปะมิลีจามาพลาสติกคงกะลีชะกาสะกาสมีเปียจาติเลชิอิ ဒီတိုက်ခန်းကလေးတင်မှာမတန်စီမွန်ပြုတ်တလို့ပါပဲဟန်ချက်ညီမှုကလေးကိုတိစားဖို့ပဲရှိနေသည်ပြစုပံကိုအတက်ဤဇလံအဆက်ဖြစ်ထင်းထင်းထားဖို့သာရှိသည်ပြစုပံကိုမရေရလှတော့အနာကဲ့ဤချေချမှုကောက်ွေးထားဖို့သာဖြစ်သည်အင်းဤအဖြစ်ပျော်ရွှင်ရှမ်းမြစ်မှုသည်ဒီအင်္ဂလိပ်ထဲမှာအောင်းမြင်နေ၏အင်းဤအဖြစ်တင်ညွန့်၍အင်္ဂလိပ်ရှိသောလူရိုသည်ချင်ရိုသည်ဘဝအခြေချမှုကိုတိစောက်နေခဲ့ခြင်း
雪男都急忙摆屁屁，戴奥本忙摆屁屁，贝尼亚忙摆屁屁包里，表兄神秘没说啦，跟对别路面的，专门没好补的，跟对别路也难瞄的，一男人里边对嘛，你大叔的做哈，对谁听你的，格拉西的哭，兄弟的哭宝贝的，真罗你要卡罗。အတိတ်ကိုသစ္စာရှိသူများဖြစ်သည့်မိသားစုနှင့်စာတိရွာကိုချင်းမြတ်နိုးသူများဖြစ်ကြသည်လှေနှင့်လှေကိုမျက်နိုးကြသူများဖြစ်ကြသည်ကျွန်တို့ဇနီးကအိုးအိမ်ကိုရှေ့ရိုးအစဉ်လာတိုင်းအိုးအိမ်နဲ့တူအောင်ဖန်တီးနေသူသားဖြစ်သည်မ
ပြီးပေါ်ကြောင့်နဲ့အိုးအိမ်ကိုဖန်တီးနေခြင်းဒီပင်ရွေးထွေးမှုနဲ့အတိတ်ပဲရှိသောဘဝကိုထုစစ်ခြင်းဟုခံယူတတ်သူလေးဖြစ်သည်အိမ်ရှိကတပ်ပီကလေးတွေကိုတစ်တိုးဟုယုံကြည်ဝင်သူလေးဖြစ်သည်မိုးကောက်စဝိုင်းကိုအိမ်နေရန်တွေလောက်သဘောထားဝင်သူဖြစ်သည်သူကစကားတခွန်ပြောရင်ငါကစကားတခွန်ပြောနိုင်ရမှာပေါ့လို့ခံယူတတ်သူလေးဖြစ်သည်တိတ်ခမ်းအငါနေရာတိကာလကြာလာသည့်နေ့အမြကိုဝင်ခန်းတ
ကျွန်တော်တို့ဝေသိမီလို့သဘောပိတ်ခဲ့ကြသည်တိုက်ခန်းဝေချင်ပြီဆိုတော့တိုက်ခန်းများ၏ရာဇဝင်ကိုနှက်ဆက်သူမိတ်ဆွေကိုလည်းအရင်ရှာသည်ရာဇဝင်ဆိုတာကဘူလပိုင်ရှင်အမိဘဝေယူနေထိုင်권ရှိသူများကနေထိုင်권ဖြစ်ပိုင်လက်ဝယ်ရှိမရှိပေါင်းနှံကင်းပြုတ်မပြုတ်အစ်အမဟုတ်မဟုတ်အရှောက်ရှင်ရှိမရှိဆိုသည်စက်ထုပ်ကို ဥပကိုဆိုလိုခြင်းဖြစ်သည်တရှုကနေထိုင်권ရတကြတော့လေတိုက်ပေါ်မှာမနေတတ်၍မနေကြခြင်းနဲ့ပတ်တတ်နိုင်လို့မနေကြခြင်းဆိုတော့အကြောင်းကြောင်းတွေကြောင့်နေထိုင်권လက်မှတ်တွေကိုအပြတ်ရောင်းသူလည်းရှိသည်ပေါင်းနှံထားတာလည်းရှိသည်ပေါင်းနှံရကနေအတိုးကတပုတ်ဦးလိုက်ကမတန်တဆဆုံးရှုံးနေတာသူတွေလည်းရှိသည်ဆရာမတို့ကစာအုပ်တွေတည်င်းစာတွေဂျန်နေတွေနဲ့တခဲနေတော့မရလောက်ဘူးနော်နှခမ်းဝင်လိုက်ပါစလစ်က
ไม่สวยก็จำเป็นดีสิ่งสุดแรกก็ในทางกว้างเล่มก็เปลี่ยนจริงๆอินีอาเพียงชิจิชิจูซาบุยก็สิ่งนี้สังกูยังวิ่งได้พิจารณาในสังลงก็ปัญญาดูนู้สังลงก็ยังจินโตเล่ตัวเล่เวม่าสิ่งก็ไม่ใช่อปองคันดูธรรมะนี่แหละสิ่งนี้บีบุลาปัญญาเพียงเล่มตาทุนนี้จัตโตเล่สิ่งยังยังเวก็ยังเสียจำไม่ใช่หรอทุกข์ปองนันทาตุเน่ใจไม่ยากดีปัญญาเพียงเล่มดูก็ขณะงาไลป่ะเชื่อมามุยปัญญาตุเน่สายเสียเรียมยาพิจารณา เมื่อตัวเองอยู่กับพี่มามูสัตว์เพียงดาวมายาดีอปองขยันตัวก็สายสายเรื่องดีมุ่ยปัญชินดีเปียยูมาสูรก็จะเลี้ยงเนี่ยเทปเบบีมาขึ้นพิวดีดีรอมุ่ยมีบ้านอุกาแต่มีดังสุลาเบียนดีแต่ดูมาเดี๋ยวส่งเดียร์ยาเสียไม่ใช่บาบีเนี่ยแต่นี่คงยุ่งกับสักกูเลยป้าสายยามีพิวีทุ่มยาอิมยาดองงูเจียบามาเล่มาทุนนายมีหูสุจับบาดีอินจ้าเลยเดียร์ยาด่าตาเบย์แม่นาบอ เปียมาปอดีดงมาขมยาเลยแล้วมาทุบไปจัดดิมาเดียดเอาหนามเผาบาวุสยาเมื่อเดินเดินเส้นไปปองบีสังเกตุสีอะไรอากูรู้สังเกตุเลี้ยบอยู่ใต้แขนสิ่งเลี้ยมอยู่ในนอบุจันโอกาโดแล้วมาทุกข์กันเลยนิดเดียวก็อ่อนไปบ้างยาทุบกูอีกอพยูมุดีทุบกูเนี่ยตาสายดีหูเทียนชาปยาจิงกาปากาตันนิกากูตาหิวมีพยาดมีสีจิงกากูเลี้ยวไปมีบาลีเนี่ย มุ่งเนี่ยเพียงพิโรดก็ดูว่าเพียงเลี้ยมจัตุเรียพิธีทุนิกาได้ขยันมีไว้เสียงจริงจริงดูอาจารย์สอนดีเลี้ยงวิวจามีจันนรนอุติเลี้ยงเล่นมาทุเลจัดดีมุ่งเนี่ยมีป้าปัญชินอุติเลี้ยงอปองกันตุกาเวทีเวทเอาเทปไปไล่ต่อโกสเลนอุติเลี้ยงมีมีดาวันเจ็บปนเสียงอุตโตโกโซสมยาพิณตาสบายใจชงได้ก็เล่นในไล่ทินเดียดีชงดูกาดูอัตมยาดูเนียดูตุนเดียดู ไว้สาติจิตบอจีปีเมียวเดคามาโดได้แข่งวิวเจมูกาเอาเมงกลามิโอปาเพียงยักษ์ข่าวรันนาชะใจอะไรบีปีเตนากุเลปีเจอายุจ่าตัวโบจนากุเลตัวสังเงียสยาชิอากุเลสังเงียจ่าบิลีนักแข่งโอตะแข่งได้พี่อ่างกันทาร์ดีเอาอยู่กับพ่อยาดีมูลาจะทาร์ดีเดียวกันแมนวิโกพิโอกาสิงคโปร์แมนวิโกตายาดีในตลาดซิกเลตตายาดี อารมณ์ปีสิตัวโรเล่ในเบลเซียกลีพิลาดีในแคนด์ด้วยสโรจันโอโดด้วยเจเจลุนเลชิดีเป็นมิงลีด้วยเซบิโอไนดีเอเชียมาเอียวดีมีอนาคตตีเองดินในแคนด์ด้วยกามูลังไงยันนิทันตีในแคนด์กลีเนสายมีเนปูยุนนิดีในแคนด์บอกว่าแลมินิยาตัวมิงกุนดีกาลันเซียเป็นของนิดเดียวที่ทุกทีเรียดีมาลีบงจัดดีตากิมันวิเอตุไนจุยลูฮันโซจันนิจัตตา ตัวยาอุดูกาแล้วบอกมาตัวยาตัวจุนนิจัดดีแต่ยูเดชาเห็นนี่อังปุ่นจ้าเห็นนี่อังจุนจัดดอเล็บแบนปุ่นกาเลเห็นตาเป็ดตาใหญ่ด้วยชินิจัดดีมีอีกอ่ะพี่ตอนนั้นอ่ะพี่กางเกงอ่ะพี่แต่แขนบอกกาจีดีนี่บอกดูดีกาตัวเด็ดตัวเด้อมันได้แค่นิลงจิโกเลยแล้วมีนี่อ่ะดีเยอะแค่ยี่กันที่กูจุนจัดดอเจริโกมีอ่ะดีจันโอกาโด ปอบเพียบปอบเยี่ยมมาป่าดอกับพี่อาลีจะบอกรู้ขันสายดีทุสันดากาดินเนียมาปลุยแตงเลี้ยชิดีกิดาแตงเลี้ยชิดี
မြင်းလေးချူတန်လေးချီတယ်လို့အင်ဂျင်နီယာဆက်တန်တတိလေးရှိနေတတ်သည်ဒီနေရာကိုမန္တလေးရဲ့စင်ကြီးဘုံလို့ခေါ်နိုင်တာပေါ့နော်စင်ကြီးဘုံဆိုတာဘာကိုပြောတာလဲစင်ကြီးဘုံဆိုတာရှေးကတိတ်ဆင်တွေကိုတစ်ဖက်ရန်သူကတိုက်လာတဲ့အခါမထိတ်ခိုက်အောင်ဖုံးပြရတဲ့ရေးမြက်တွေကိုခေါ်တာနားနှစ်ဖက်အစွင်နှချောင်းရှေ့လက်နှချောင်းနောက်ရှေ့နှချောင်းနဲ့အမီးကိုကာကြရသူ၉ယောက်ပေါ့ဒီ၉ယောက်ကိုစင်ကြီးဘုံလို့ခေါ်တဲ့သဘောပါပဲသဘောကတော့မြို့တော်ကဆင်းဆိုရင်မြို့တော်ကိုဝင်းရင်ထားတဲ့အကွက်စုတီကိုစင်ကြီးဘုံလို့ခေါ်တာပေါ့စင်ကြီးဘုံဆိုတော့လေစင်ကြီးဘုံရဲ့မြင်ကွင်းတွေတွေ့နိုင်တာပေါ့နက်နက်ဝီလီဝီလင်းဈေးချိုဘက်ကကုံစိမ့်တင်လာတော့ထိုလာကြီးအတန်ကရှစ်လက်သွားလမ်းမကြီးကိုပင်တုန်ခိုက်စီသည်ထိုလာကြီးခန္ဓာအိမ်ပေါ်မှာကုံစိမ့်အထုပ်တီကမြန်လာပြီကုံစိမ့်တင်တီကကုံစိမ့်အိတ်တီချာမှာငိတ်မီလို့မနက်ခင်း၃နာရီကတည်းကဈေးချိုကုံစင်းကိုရောက်နေကြသည်တချို့မနက်ခင်းနေ့မှာတော့ဇနီးတင်တဲ့လမ်းလျှောက်ထွက်ရင်ကအေယာတွန်းစင်းကိုကျွန်တော်ပါလိုက်သွားတတ်သည်ဒီခါမှာတော့ဈေးတီတီငတ်မိကြခြင်းမရှိတော့လမ်းလို့ရှင်လို့အော်လို့ဟိလို့ဈေးတီကလွတ်တဲ့ခုံကိုအိတ်လုံနေရတာပဲဆရာမရဲ့အိမ်ကမိုးလင်းကလေးကထွက်လာလိုက်တာမိုးကြီးရှုံးမှပြန်ရောက်တယ်အိမ်ကလင်းလေးဘယ်နဲ့နေမှမသိပါဘူးဒါလေဘယ်နဲ့နေတယ်မသိပါဘူးဆရာမရဲ့ဈေးတီအမျိုးသမီးတယောက်ကကျွန်တော်တို့ကိုပြပြနေချင်းဖြစ်သည်စင်ကြီးဘုံမြင်ခင်းဖြစ်တော့အလူကံမန်းတက်ကလေးဆောက်ကလာသည်မြကားကိုစီးပြီးအလူကံကြတာလေးရှိသည်ကျွန်တော်တို့ရှိမှဒီလိုမျိုးမျိုးစုံကိုမြင်ရတတ်သည်ရေကြီးချိန်မှာတော့ရေကင်းရှိသည်ရေတွေကမြင့်မကကြိုကတာယိုးကိုလာလာပေါက်လေတော့နိမ့်နိမ့်ညံ့ညံ့မပြတ်စောင့်ကြည့်နေရသည်အနားရက်ွက်တွေမှာဖျောပွေးရှိတော့ဆိုင်းတန်ပုံတန်တချိန်ချင်းကိုလေးချာနေရတိုက်ခန်းသူတို့ဝိတ်ကောင်းဆာလာဝိတ်ကလမ်းတလားကြားချိန်လေးဖြစ်သည်။နက်ပွေးရှိလျင်နက်တက်ကန်ရှိသူကဝင်ကကြလိမ့်မည်။သူတပါလူမှုရေးတွေမှာလေခါကျောင်းအကူညီတက်ကြသူတွေဖြစ်သည်။ဒီတိုက်ခန်းမှာနေကြသူတွေကစီးရင်ပေမဲ့စိတ်ရှမ်းတာလေသူတို့ကိုကြည့်ရတာဘယ်တော့မဆိုပိုးပါပြုံးချနေတာတွေ့ရတယ်။ကျွန်တော်တို့လည်းမထူးပါ။ဒီတိုက်ခန်းကလေးတွေမှာနေထိုင်ခဲ့ရတဲ့ရက်တွေကိုအမှတ်တင်တင်ရှိခဲ့ရသည်။စေကန်းတွေကလေးဆိုတော့အခန်းလေးစီတခန်းနဲ့တခန်းအယောင်ချင်းလေးတူဒီဇိုင်းချင်းလေးတူဖွဲ့စည်းပုံချင်းလေးတူသည်အခြေဝန်းချင်းလေးတူသည်မတူတာကတော့အခန်းတွေတိကလူတွေရဲ့ဘဝတွေဖြစ်သည်တချို့ကကျောင်းဆရာမကြီးတွေတချို့ကပွဲစားတချို့ကပေးရွေးဆန်ရွေးတချို့ကရွှေကြီးထိုးတချို့ကလက်သမားတချို့ကစိုက်ကားနေတချို့ကကုမ္ပဏီမှာဝန်ထမ်းတဲပုံမှတိတ်ပုတ်ကိုဆွဲတင်ပေးလိုက်သဖြင့်နေတိုင်းမှုပုံစံပြောင်းသားကြတော့လေတွေးခုမြုံမြင်မှုကမပြောင်းပါမင်းနေတဲ့အိမ်ဆိုရင်ဝိုင်းကြမီးဟင်းကားတွေရှက်ပို့ကြလိမ့်မည်လူနာရှိတဲ့ရင်သဘောထားကိုစုံအောင်ပေးကြမီးစီးမီးတို့ပေါင်း40လောက်ကိုမြစ်တာနဲ့ပေးကြလိမ့်မည်တယောက်စီးသွားတော့လူစင်ရောက်ကဝိုင်းပြီးတော့မှာကြမီးရံပစ်ပြီးဆိုတော့လေဘယ်တော့မှဥဒန်းမကြည့်နိုင်တာမျိုးအိုဟိကြမီးပြီးတော့လေပြီးကြတာပါပဲတိတ်ပြီးတော့ရင်းနှီးကြပြီးဆိုလျင်ဟင်းခွက်တွေအခုလူရှိသည်ပတ်ဆံလူလျင်ကြမ်းကျင်သူကပစ္စည်းအမျိုးမျိုးကိုသွားပောင်ပေးလိမ့်မည်ဆရာမြတ်တန်တဲ့ဘာသာပြန်ပြီးသည့်မိမတို့အကြောင်းမှာမဒန်စီမွန်ကဤသို့ဆိုသည်မိန်းကလေးများသည်အိမ်ထောင်ပြုကြ၏သူတို့အိမ်ထောင်ပြုပြီးသောအခါအိမ်ကလေးတစ်လုံးရမီသူတို့အိမ်ဦးနှံ့များပြန်လာသည့်အခါတွင်ကျွေရန်အတွက်မိန်းကလေးတစ်လုံးရမီပဒင်းပေါက်တင်တင်ထန်းရင်ဖျောင်းနိုင်ကလေးတစ်တိုင်ဖြစ်ဖြစ်ရှိရမီထိုအခါတွင်အဝေးမှပြန်လာသည့်အိမ်ဦးနှံ့သည်ပဒင်းမှမီးရောင်ကိုမြင်သည့်အခါကြည့်စမ်းငါမိမဟာဖျောင်းနိုင်ကလေးထွန်းပြီးငါ့ကိုကြိုနေရှာတယ်ဟုတွေးပေးလိမ့်မည်ဒီနိုင်ခံကမိမတွေကလည်းဒီလိုကြိုလာတော့မရှိအင်ဦးနဲ့ကလည်းငါ့ကိုမကြိုလေခြင်းလို့ခံစားနေသူကြသည်မဟုတ်ဒီတော့အစိမ့်တန်းတို့လည်းကျိုးပခတ်ပေါ်မှာကလေးတွေရှိလာကြသည်သာကျွန်တော်တို့သည်လည်းဒီတိုက်ခန်းပေါ်မှာကျိုးပခတ်ပေါ်မှာသမီးကလေးကိုတင်လွှဲကြရသည်သည်တရုတ်ကပြားစရာအိတ်ရှင်ကတော့တဖြည်းဖြည်းတောက်နေတဲ့တရွတ်ပြားကြီးတွေကငါတို့မြောက်ကြစစ်သွေးရောင်ပိတ်ဆတွေငါတို့ရက်ကြကျိုးတန်းမုံငါတို့လမ်းလျှောက်ကြတရှင်ကြီးတွေကိုငါတို့မျိုးချကြအဲ့ဒါဟာငါတို့ရဲ့ဘဝလို့ကပြားရေးခဲ့သည်နောက်တစ်ပုံမှာတော့ငါခီးဖို့ရဲ့နောက်ကျိုးပြင်ကိုငါကြည့်လိုက်တယ်သူ့ပကုံးဘောကမြောက်ကငါ့ကိုတွားဖြစ်ပြလို့ခြေလမ်းကြီးကြီးတွေနဲ့တကောက်ကောက်လိုက်နေရတစ်တိုးနဲ့မြစ်တွေကိုကြိုဖြတ်ရင်တဲ့ဒါကလေကျွန်တော်တို့နဲ့မထူးပါရုပ်တရားအစုဝေဒနာအစုတညာအစုသင်္ခါရအစုဝိညာဉ်တည်းဟူသောအစုခန္ဓာငါးပါး၏ပခုံးစွမ်းဘုကကိလေသာကာမမီသောအာယုန်ကိုတက်မဲ့နှစ်သက်သောတဏှာမြောက်ကသောဖြည့်ပြရနှက်ကိုတကောက်ကောက်လိမ့်နေရသူကြီးဖြစ်လေသည်အင်ပါယာစတိုင်ပရိဘုကအဟ
hambo rigo tanja ye, tenga naiji siga, wende sen nai to tango jase, nisa jawalaji jampioke jado, to nakandwe tekankaligo, genero niosalo, ammi jabadi, lenli lenjadi.